ဒီဟာကကျွန်တော်တို့ design လုပ်မဲ့ building လေးဖြစ်ပါတယ်ကျွန်တော်နှစ်ထပ်အိမ်လေးပေါ့နော် drawing ကကျွန်တော်တို့တကယ် project မှာဆိုလို့ရှိရင်တော့ drawing ဒီတစ်ခုလေးနဲ့တော့မရဘူးပေါ့နော်ဆိုတော့ဒီ elevations တွေ 3D drawings တွေနော်အမျိုးတွေ drawing အပြည့်စုံလို့ရပေါ့ဆိုတော့အခုကကြတော့ကျွန်တော်က simple design ဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာလေးကိုပဲကျွန်တော်ကြည့်ပြီးတော့ design လုပ်ပြမှာဖြစ်ပါတယ်ဒီဘက်လေးမှာကျွန်တော် notes တွေတော့ပေးထားတယ်ပေါ့နော်ဆိုတော့ story height တွေပေးထားတယ်ဒီမှာ roof type ကိုပေးထားတယ်ကျွန်တော်ဒီတော့နောက်ဒီ doors and window size တွေဆိုတော့ဒီလောက်ဆိုလို့ရှိရင်တော့ကျွန်တော်ဒီ design လုပ်လို့အဆင်ပြေပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ ETABS တွေကိုတွားရအောင်ဆိုတော့ ETABS တွေကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီပထမဆုံးလုပ်ရမှာကကျွန်တော်တို့ model တစ်ခုအသစ် fan တရမှာပေါ့နော်အသစ်ခေါ်ရမှာပေါ့ဆိုတော့ new model ဆိုပြီးတော့ဒီနားလေးကနေရွေးလိုက်ရင်လည်းရတယ်ဒါမှမဟုတ်လည်းဒီ file တရကနေ new model ဆိုပြီးတော့ရွေးလိုက်ရင်လည်းရတယ်ပေါ့နော်ဆိုတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီ box လေးကြာလာမယ်ဆိုတော့ဒီ box လေးမှာဒီရွေးချယ်စရာ3ခုရှိရပေါ့နော်ဆိုတော့ပထမတစ်ခုကကျွန်တော်တို့ user default setting ဆိုပြီးတော့ဒီဟာကကျွန်တော်တို့ ETABS ကိုအသုံးပြုနေရင်ပေါ့နော်ကျွန်တော်တို့ကိုစတိုင်းကြဖန်တီးထားတဲ့ setting တစ်ခုကိုကျွန်တော်တို့က save ထားလို့ရတယ်နော် save ထားပြီးတော့ now project တင်လုပ်တဲ့ချိန်ကြမှာအဲ့ဒါကိုယူသုံးလို့ရတယ်ပေါ့နော်အဲ့ဒီပေါ့ဆိုတော့ဒုတိယတစ်ခုကကြတော့ဒီ setting from model file ဆိုတာကကျွန်တော်တို့ model file တစ်ခု model file similar project တစ်ခုပေါ့နော်ကျွန်တော်တို့အရင်လုပ်ခဲ့တဲ့ similar project တစ်ခုကနေပြီးတော့ setting တွေကိုကျွန်တော်တို့ copy ကူးလို့ရတယ် setting ဆိုတာကတော့ဒီ material properties တွေเนาะဒီ sessions တွေနောက်ပြီးတော့ loads တွေเนาะနောက်ပြီးတော့ design codes တွေအမျိုးတွေအကုန်လုံးပါလာမှာပေါ့နော်ဆိုတော့ဒီဟာလေးကျွန်တော်တို့ file တစ်ခုရှိပြီးသားဆိုလို့ရှိရင်ဒီကောင်နဲ့ယူသုံးလို့ရတယ်ကျွန်တော်တို့ကကြတော့ဒီဟာကိုအသုံးများတယ်ပေါ့နော်ဆိုတော့နောက်အောက်ဆုံးတစ်ခုကကြတော့ကျွန်တော် model တစ်ခုအသစ်လုပ်မှာနော်အသစ်လုပ်မှာဆိုတော့ဒီငကိုဒီ project အဟောင်းလေးမရှိသေးဘူးပေါ့နော်ဒီဟာအသစ်လုပ်မှာဆိုတော့ဒီနောက်ဆုံးတစ်ခုပဲကျွန်တော်ရွေးလိုက်တယ်ဆိုတော့ဒီမှာလည်းကျွန်တော်ထပ်ပြီးတော့ရွေးချယ်စရာလေးတွေပေါ့နော်ဒါဒီမှာကြတော့ကျွန်တော် unit တွေပါရွေးပေးရမယ်ဒီနော် FBS system နော် FBS unit တော့မှာဆိုတော့ဒီအားကိုပဲကျွန်တော်ရွေးလိုက်တယ်ပေါ့နော် US customer ဆိုတော့FBS unit ပေါ့ဆိုတော့အဲ့ဒါကိုရွေးလိုက်တယ်နောက်ပြီးတော့ဒီမှာ state session database ဆိုတာရှိတယ် state session database ဆိုတာကကျွန်တော်တို့ဒီ state session တွေကိုဒီကျွန်တော်ရွေးထားတဲ့ standard တွေကနေကျွန်တော် import လုပ်ပြီးတော့ယူသုံးလို့ရတယ်ပေါ့နော်ဆိုတော့ခုကကြတော့ဒီ state session ကအရေးမကြီးဘူးကျွန်တော်တို့က design လုပ်မှာက RC structure ဖြစ်တဲ့အတွက်ကြောင့်မလို့เนาะဒီဟာကိုမရွေးရင်လည်းရတယ်နောက်တစ်ခုကဒီ state design code တွေကျွန်တော်တို့ကမလိုဘူးပေါ့နော်ဆိုတော့အောက်ဆုံးမှာကျွန်တော် concrete design code ဆိုပြီးတော့ရှိတယ်ဆိုတော့ concrete design code မှာကြတော့ကျွန်တော်တို့က ACI 318ဒီ O8 ကိုကျွန်တော်ရွေးလိုက်မယ်ဆိုတော့ကျွန်တော်တို့ okay ဆိုပြီးတော့နှိပ်လိုက်တယ်ဆိုတော့နှိပ်လိုက်တော့ဒီမှာဒီ box လေးတစ်ခုထပ်ကျလာတယ်ပေါ့နော်ဆိုတော့ဒီမှာကြတော့ကျွန်တော်တို့ကဒီဘက်ချမ်းမှာဆိုလို့ရှိရင်ဒါ grid net ဆိုင်တဲ့ဒီ data တွေပေါ့နော်ဒီဘက်မှာကြတော့ကျွန်တော်က story တွေဆိုတော့ဒီ grid တွေ story တွေကျွန်တော်တို့ကဖန်တီးရမှာပေါ့နော်ဆိုတော့ဒီမှာ grid တွေဖန်တီးဖို့တက်ဆိုလို့ရှိရင်ကျွန်တော်ကဒီ archive plan ကိုတွားပြီးတော့ကြည့်ရမှာပေါ့နော်တွားကြည့်ရမယ်ဆိုတော့ဒီမှာပြန် ETABS ကိုပြန်သွားပြီးတော့ဒီမှာ number of grid lines and h direction ဆိုပြီးတော့ရှိတယ်အဲ့မှာ h direction မှာ grid line ဘယ်နှလိုက်ရှိတယ်လဲပေါ့နော်ဆိုတော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် h direction မှာကျွန်တော်1 2 3 4ဒီဟာက4ဆိုတော့ h direction မှာ grid line ၄ခုရှိရယ်နော်၄ခုပြောင်းကြမလို့ဆိုတော့ y direction မှာဘယ်လောက်ရှိတယ်လဲဆိုတော့ y direction မှာရတော့5ခုရှိရယ်ပေါ့နော်ဆိုတော့5လို့ထည့်မယ် space and not grid in h direction ဆိုတော့ h direction မှာ grid spacing ဒီမှာရတော့မျိုးရှိရပေါ့နော်10ပြလိုက်5ကွန်ပျူတာတစ်ခုထည့်ထားလို့ရတယ်ပါပဲဖြစ်ဖြစ်ပေါ့နော်နောက်မှပဲကျွန်တော်တို့ကပြန်ပြီးတော့ edit လုပ်မှာဆိုတော့ရတယ်ဆိုတော့ y direction မှာလည်းအဲ့တိုင်းပဲတစ်ခုထည့်ထားလိုက် y direction မှာကြတော့ကျွန်တော်တို့က10 9 9စနစ်ဆိုတော့ကျွန်တော်9ကိုပဲထည့်လိုက်9ကခါရပါနဲ့ဆိုတော့
ပို့ချက်လိုက်ပေါ့နော်အဲ့ပြီးတော့ပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့က custom grid spacing ဆိုပြီးတော့ရှိရဲအဲ့ဒီမှာ edit grid data ဒီကိုရောက်သွားပြီဆိုလို့ရှိရင်ဒီကျွန်တော်တို့ကဒီ grid ဒီ name တွေပေါ့နော်အဲ့ဒါကိုကျွန်တော်ပြောင်းလို့ရတယ်ပြောင်းလို့ရဆိုတော့ဒီမှာဆိုလို့ရှိရင် h direction မှာဆိုလို့ရှိရင်ဒါ h1 h2 h3 အဲ့လိုပြောင်းရင်လည်းရတယ်ပေါ့နော်ကျွန်တော်မပြောင်းမထားရင်လည်းရတယ်ကျွန်တော်တို့ကဒီ ETABS မှာ design လုပ်ပြီးလို့ကျွန်တော်တို့ AutoCAD မှာပေါ့နော် detail လေးလုပ်တဲ့ချိန်ကြာမှဒီ grid တွေကိုပြန်ပြီးတော့ဒီ arc နဲ့တူအောင်ဆိုပြီးတော့ပြောင်းနေရတယ်ပေါ့နော်ခုကကြတော့ဟိုကသိအဆင်ပြေပါတယ်ဆိုတော့ပြောင်းရင်လည်းရတယ်မပြောင်းရင်လည်းရပြဿနာမရှိဘူးပေါ့နော်ဆိုတော့ကျွန်တော်ဒီမှာပြောင်းထားလဲဆိုတော့ဒီဘက်မှာကျွန်တော်ထပ်ပြောင်းလိုက်ပေါ့နော်ဒါ y1 2 y3 y4 y5 ဆိုတော့ဒါပြောင်းသွားတယ်ဒီဘက်မှာကျွန်တော် spacing ကိုပြန်ကြည့်မယ် spacing ကကြတော့ display grid data as ordinate ဆိုတဲ့တစ်ခုရှိရဲဒီဘက်မှာကြတော့ grid data as spacing ဆိုတဲ့တစ်ခုရှိရဲဆိုတော့ကျွန်တော်တို့က ordinate နဲ့လုပ်ရင်လည်းရတယ် spacing နဲ့လုပ်ရင်ရတယ်ဆိုတော့ ordinate ကကြတော့နည်းနည်းရှုပ်တာပေါ့နော်ဆိုတော့ဒီကကျွန်တော်ကြည့်မယ်ဆိုလို့ရှိရင် ordinate ဆိုတာဒီကောင် h direction ပေါ့နော်ဒီဒါ h grid data ပေါ့ဆိုတော့ h ဘက်မှာဆိုလို့ရှိရင်သူက ordinate ဆိုတာက0ကနေစတယ်ပေါ့နော်0ကနေစတယ်နောက်ပြီးထပ်သွားပြီဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒါ30ပေါ့နောက်ပြီးထပ်သွားမယ်ဆိုလို့ရှိရင်ဒါက15ပေါ့အဲ့လိုထပ်သွားမယ်ဆိုလို့ရှိရင်ဒါ20ပေါ့ဆိုတော့အဲ့လိုမျိုးပေါင်းသွားတာပေါ့ ordinate ကကြတော့ကျွန်တော်ပေါင်းနေရတာပေါ့နော်ဆိုတော့ပေါင်းနေတာကနည်းနည်းအလုပ်ရှုပ်လို့ကျွန်တော်တို့က ordinate ကမသုံးဘူးဒီဘက်မှာ display grid data as spacing ဆိုပြီးတော့ကျွန်တော်သုံးတယ် spacing ကကြတော့ကျွန်တော်က spacing ကိုရိုက်ချိလိုက်ရင်ပြီးပြီပေါ့နော်ဆိုတော့ဒီမှာတစ်ခုသိထားမှာကကျွန်တော် h1 နဲ့ h2 ကြားကို spacing ထည့်မယ်ဆိုလို့ရှိရင်ဒီ h1 ဆိုတဲ့ h1 နဲ့ဒီပြိုင်တဲ့နေရာမှာတွားထည့်ရတယ်ပေါ့နော်2နဲ့3ကိုထည့်မယ်ဆိုလို့ရှိရင်2နဲ့ပြိုင်တဲ့နေရာပေါ့နော်3နဲ့4ဆိုလို့ရှိရင်အဲ့မှာ3နဲ့မှာတွားထည့်ရတယ်နောက်ဆုံးဒီ4မှာကျတော့သူက0ဆိုတာတဲ့ဆုံးသွားပြီပေါ့နော်အဲ့ဒါပေါ့ဆိုတော့ထည့်မယ်ဆိုလို့ရှိရင်ကျွန်တော်က h1 နဲ့ h2 ကြားမှာဘယ်လောက်ရှိတယ်လဲဆိုတော့30ရှိရယ်30ရှိရယ် h2 နဲ့ h3 ကြားမှာဆိုလို့ရှိရင်5ရှိရယ်ဆိုတော့ဒီမှာ5ရှိတယ်ဆိုတော့ h3 နဲ့4ကြားမှာဆိုလို့ရှိရင်7ရှိโอเคဆိုတော့ဒီမှာ y မှာကျတော့ y1 နဲ့ y2 ကြားမှာဆိုလို့ရှိရင်30ရှိရယ်30နောက်ပြီးတော့2နဲ့3ကြားမှာ9 3နဲ့4ကြားမှာလည်း9ပေါ့နော်ဆိုတော့4နဲ့5ကြားမှာဆိုတော့အဲ့ဆိုလို့ရှိရင်ဒီ spacing ကျွန်တော်တို့ grade တွေကိုကျွန်တော်ဖန်တီးပြီးသွားတယ်ဖန်တီးပြီးသွားပြီဆိုတော့ဒီဘက်မှာကျွန်တော်တို့က story တွေကိုထပ်ပြီးတော့ story data တွေထပ်ထည့်မယ်ပေါ့နော် story ဆိုတာကကျွန်တော်တို့ဒီ main တွေနဲ့ပိုင်းထားတဲ့အပိုင်းတွေကိုကျွန်တော် ETABS မှာကျတော့ကျွန်တော် story လို့ခေါ်တယ်ပေါ့နော်ဒီလို့ရှိရင်ကျွန်တော်တို့ကဒီ media ဒီကျွန်တော်တို့ building တစ်ခုရှိရပေါ့နော်ဒါ building ပေါ့ဒီတိုင်းလေးပေါ့ဆိုအဲ့တိုင်းကိုဒါဒီမှာကျွန်တော် building ရှိမယ်ဆိုဒီမှာကျွန်တော်တို့က ground beam ပေါ့နော်ဆို plane beam ပေါ့ ground floor ပေါ့နော်နောက်ပြီးဒီမှာ first floor ပေါ့ဒီမှာ roof ပေါ့ဆိုတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဒီအပိုင်းလေးတွေကိုကျွန်တော်က story လို့ခေါ်တာဒီမှာ story တစ်ခုနှစ်ခုသုံးခုပေါ့ဆိုဒီဆောင်မှာဆိုလို့ရှိရင်ကျွန်တော်က story သုံးခုရှိတယ်အဲ့ဆိုရသုံးခုရှိတယ်အဲ့လိုမဟုတ်ပဲကျွန်တော်တို့ကဒီခေါင်မိုးကပေါ့နော်ဒီ roof လည်းမဟုတ်ပဲပေါ့နော်အဲ့ဒီပုံမှန်ကျွန်တော်တို့ရိုးဒီကျွန်တော်မျိုးခေါင်မိုးတွေရှိမယ်ဆိုလို့ရှိရင်ဒီနားလေးကိုလည်းကျွန်တော်တို့က story တစ်ခုထပ်ပေးရတယ်ပေါ့နော်အဲဆိုရင် 4 ဖြစ်တော့ပေါ့ story တစ်ခုထပ်ပေးရတယ်ဆိုတော့ဒီကဘာနဲ့တူလဲဆိုတော့ story ကျွန်တော်တို့ကထပ်မပေးခဲ့ဘူးဆိုလို့ရှိရင်ဒီကျွန်တော်တို့ခေါင်မိုးဆွဲတဲ့ချိန်ကြတော့အဲ့ဒါတွေကအပြင်ကိုထွက်နေမှာပေါ့နော်ဒီကျွန်တော်တို့ဒီ grade တွေအပြင်ကိုထွက်နေမှာဆိုတော့စနေမကြဘူးပေါ့နော်အဲ့လိုမျိုးရှိတယ်ဆိုတော့ကျွန်တော်တို့ကဒီဟာ grade နဲ့တူတယ်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်လည်းဒါ grade မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီဘက်မှာဒါ column တစ်လုံးထပ်ပါခဲ့မယ်ဆိုလို့ရှိရင်ပေါ့နော် column တစ်လုံးတော့ထပ်ပါခဲ့မယ်ဆိုလို့ရှိရင်အဲ့ counter ကိုကျွန်တော်တို့က grade တွေပေးရတယ်ပေါ့နော်ဒီခါမှာကျွန်တော်တို့စနေကြတယ်မပေးဘူးဆိုလို့ရှိရင်တော့အဲ့ဒီကျွန်တော်တို့ဒီ back grade ရဲ့သူကအပြင်ကိုထွက်နေမှာဆိုတော့အဆင်မပြေဘူးပေါ့အမျိုးရှိတယ်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့ဒီခေါင်မိုးတွေပါလာခဲ့ရင်ပေါ့နော်ခုကကြတော့ကျွန်တော်တို့က3ခုပဲရှိရပါတော့ story number မှာကျွန်တော်တို့က3ဆိုပြီးထည့်လိုက်တယ်ဆိုတော့ typical story height နေရာမှာ story height ကဘယ်လောက်ရှိတယ်လဲဆိုတော့17ဆိုတော့ကျွန်တော်17ပဲထည့်လိုက်17 bottom story height ဆိုတာကဒီ plane main ကနေဒီ footing ထိအကွာဝေးပေါ့နော်ဆိုတော့ဒီမှာကြတော့ဒီကောကြတော့
ဒီမှာကျွန်တော်ဒီနားလေးမှာကျွန်တော် ground ဆိုတာရှိသုံးတယ်ပေါ့နော်ဆိုတော့ဒီ ground ကနေ footing out ဆိုလို့ရှိရင်ဒါ depth of foundation ပေါ့နော် foundation depth ဆိုတော့ဒီ ground ကနေ plane ဒီ plane beam ဆိုတော့ဒါ plane level ပေါ့ဆိုတော့ကျွန်တော် plane level ဒီမှာကျတော့2 page ရှိတယ် plane level 2 page ရဲ့ဒီ depth of foundation ကျတော့ဒီ soil test တွေပါတယ်မှာ soil test တွေပါတယ်စစ်ပြီးတော့ပေါ့နော်အဲ့မှာဘလောက်အနက်ရှာတယ်လဲဆိုတာမျိုးတကယ်တမ်းကတော့အဲ့လိုဖြစ်ရမှာပေါ့နော်ဆိုတော့ခုကကျတော့ကျွန်တော်တို့ကအချုံးလုပ်လိုက်ပြီပေါ့နော်အချုံးလုပ်လိုက်ပြီဆိုတာက9 ပေဆိုပြီးကျွန်တော်အချုံးလုပ်လိုက်မယ်ဆိုတော့9 ပေရဒီဘက်မှာ2 ပေရပေါင်းတော့9 ပေပေါ့နော်ဆိုတော့ bottom story က2 ပေဆိုတော့ဒီဟာပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကဒီ custom story data ဆိုပြီးတော့ထပ်ပြီးတော့ရွေးလိုက်မယ် edit story data ဆိုတော့ဒီမှာကျတော့ story height တွေကပြောင်းစရာမလိုတော့ဘူးပေါ့နော်ဆိုတော့ဒီမှာတကယ်နောက်တခြား project တွေပါတယ်ပေါ့ဆိုတော့ story height တွေပြောင်းဖို့လို့ရှိရင်လည်းဒီမှာလာပြီးတော့ပြောင်းလို့ရတယ်ပေါ့နော်ဆိုတော့ဒီမှာကျတော့ကျွန်တော် story height ပြောင်းတာမလိုတော့ဘူးဆိုတော့ဒီမှာ story name တွေပါတယ်ကျွန်တော်ပေးလို့ရတယ် story name ဆိုတော့ ground floor ပေါ့နော်ဒီဟာကျတော့ first floor ပေါ့ဒီဟာကျတော့ကျွန်တော်တို့က root level ပေါ့နော်အဲ့ဒါကျွန်တော်ပေးလိုက်ဒါ name တွေပေးပြီးသွားပြီဆိုတော့ဒီဘက်မှာ elevation တွေရှိတယ်ပေါ့နော်တလွှာချင်းအမြင့်တွေပေါ့နော်ဘယ်လောက်မြင့်သွားတယ်နောက်ဒီမှာကျွန်တော်တို့က master story ဆိုတာရှိတယ်ဆို master story ဆိုတာကဒီကျွန်တော်တို့က story တစ်ခုကို master story ပေးလိုက်ပြီဆိုလို့ရှိရင်အဲ့ story မှာလုပ်တဲ့အရာတွေအကုန်လုံးကဒီတခြား story ကျွန်တော်တို့က similar ဒီမှာ similar to ဆိုပြီးတော့ရှိသေးတယ်เนาะဆိုတော့အဲ့ဒီ master story နဲ့ similar လောက်ထားတဲ့ story တွေအကုန်လုံးကလိုက်ပြီးတော့ပြောင်းတော့မှာဖြစ်တယ်เนาะအဲ့ဒီ master story မှာတစ်ခုကျွန်တော်တို့ပြင်လိုက်ပြီဆိုလို့ရှိရင်တခြားအလွှာတွေပါပေါ့နော်လိုက်ပြီးတော့ပြောင်းသွားတယ်ဆိုတော့တခြားအလွှာတွေဆိုတာက similar ဒီ master story ကို similar to လောက်ထားမှာဖြစ်เนาะမလောက်ထားဘူးဆိုလို့ရှိရင်တော့အဲ့ဒီအလွှာကမပြောင်းဘူးပေါ့ဆိုတော့ဒီမှာကျွန်တော်တို့ကRL ကိုကျွန်တော်တို့က similar master story ထားလိုက်မယ်နောက်ပြီးတော့ဒီမှာ similar to နေရာမှာเนาะ ground floor ရောဒီ first floor ရောကို RL နဲ့2ပေးလိုက်တယ်နော် RL နဲ့2ပေးလိုက်တယ်ဆိုတော့ RL မှာကျွန်တော်က beam တွေပါတယ်ဆွဲပြီးဆိုလို့ရှိရင်ဒီအောက်လွှာတွေကိုပါတော့ရောက်သွားမှာပေါ့နော် column တွေပါတယ်ဆွဲရင်လည်းအောက်လွှာတွေကိုပါသူကရောက်တော့မှာဖြစ်တဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကရပြီ okay နေလိုက်ပြီပေါ့နော်ဆိုတော့ story လေးပြီးပြီဆိုတော့ဒီဘက်မှာ grid တွေလေးပြီးပြီဆိုတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဟာမျိုးလေးပြသွားပြီပေါ့နော်ဒီဘက်မှာကျွန်တော်က plan view ရှိတယ် plan တို့ elevation တို့ 2D view တွေပါသုံးလိုက်ရတယ်ပေါ့ဒီဘက်မှာကျွန်တော်က 3D ဆိုပြီးတော့ရှိတယ်ဆိုတော့ဒီဟာဒီဘက်မှာဆွဲပြီးဆိုလို့ရှိရင်ဒီဘက်မှာဒီမှာလေးလာပေါ်တယ်ပေါ့နော်ဆိုတော့တခါလေ 3D ပါကြည့်လို့ရတယ်ပေါ့ကျွန်တော်ကကြတော့ဒီဟာကိုသိအခုနောက်ပိုင်းကျတော့ဒီဘက်မှာ 3D တခုပါတာကိုသိတော့မကြိုက်တော့ဘူးပေါ့နော်ဆိုတော့ဒီဟာကိုကျွန်တော်ဖြတ်ထားတယ်ပိတ်လိုက်ရတယ်ပေါ့နော်ဆိုတော့ဒါ window တစ်ခုပဲရှိတယ်နှစ်ခုထပ်ထည့်ချိန်လဲအဲ့ပြားလေးယူပြီးတော့ add new window ဆိုထည့်လိုက်ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒါကိုကျွန်တော်ပိတ်ထလိုက်မယ်ပိတ်ထလိုက်ပြီဆိုလို့ရှိရင်ဒီ barbell size တွေပေါ့နော်ကျွန်တော်ကြည့်နေတော့နည်းနည်း short ပေးလိုက်မယ်နော်ဒါနည်းနည်းကြည့်နေတော့ short မယ်ဆိုတော့ edit ခုနကနေရာပြန်သွားမယ် edit stories and grid system ဆိုတာရွေးလိုက်တယ်ပြီးတော့ဒီမှာ modify show grid system အဲ့မှာဒီ barbell size ဆိုရှိတယ်အဲ့ဒါကိုကျွန်တော်ကနည်းနည်းလောက် short လိုက်ပေါ့48လောက်ထားလိုက်လောက်ဆိုရင်တော့မဆိုပါဘူးဆိုတော့ဒါကျွန်တော်တို့ grid တွေရသွားပြီပေါ့နော် grid တွေရသွားပြီ okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ file ကိုကျွန်တော်တို့ save ထားလိုက်ပေါ့နော်